ကြီးအချမ်းမဲ့ဘဝများခေါင်းစဉ်အောက်ကယူပါဗြဟ္မာကြီးတွေ16ဘုံရှိတယ်တဲ့ယူပါဗြဟ္မာဘုံကြီးတွေ16ဘုံပေါ့ဒီကနေပြီးတော့ပထမဇန်3ဘုံဒုတိယဇန်3ဘုံတတိယဇန်3ဘုံစတုတ္တဇန်9ဘုံလို့အတူချုပ်ပြီးတော့ဒီလိုခေါ်ရစတုတ္တဇန်ဘာလို့ပထမဇန်3ဘုံဒုတိယဇန်3ဘုံလို့ခေါ်ရတယ်ဆိုတော့ကုသိုလ်ကောင်းမှုတွေလုပ်တဲ့အချိန်ခါမှာဒါနသီလဘာဝနာအနှစ်ချုပ်ပေါ့နော်3ခုရှိတယ်အဲ့ဒီဒါနဘာဝနာသီလဘာဝနာတွေမှာအဲ့ဒီဗြမဘုံတွေကိုရောက်ဖို့ဆိုလို့ရှိရင်ဘာဝနာနဲ့အလုံနဲ့မှရတယ်သူကဘာဝနာဆိုတဲ့ကောင်းမှုအလုံနဲ့မှရတယ်အဲ့ဒီဘာဝနာဆိုတာဟာနှစ်မျိုးရှိပါတယ်တမထဘာဝနာတဲ့ဝိပဿနာဘာဝနာတဲ့ဘာဝနာမှာနှစ်မျိုးရှိပါတယ်ဗြဟ္မဘုံကိုရောက်မယ်ဆိုရင်တော့ဒီတမထဘာဝနာနဲ့ဝါရပါတယ်ဒါကြောင့်မလို့ကာယကံကုသိုလ်ကောင်းမှုတွေလုပ်တဲ့အလုပ်ကိုပဲဖြစ်ဖြစ်မကောင်းတဲ့အလုပ်တွေဝယ်ဖြစ်ဖြစ်ကာယကံဝစီကံမနောကံဆိုတဲ့သုံးမျိုးနဲ့လုပ်တဲ့အထက်မှာဒီဘာဝနာကတော့မနောကံတက်တက်နဲ့လုပ်ရတယ်ကာယကံဝစီကံမပါဘူးမနောကံတက်တက်နဲ့အဲ့ဒီမနောကံတက်တက်နဲ့သမထဘာဝနာကိုပွားများလို့ရှိရင်တဲ့ဘာတွေရလဲဆိုတော့ဇန်နေရတယ်ဇန်ဇံကဘယ်နှမျိုးရှိတယ်လဲဆိုလို့ရှိရင်တော့ဇံကနှမျိုးရှိပါတယ်အရူပဇံနဲ့အရူပဇံယူပဇံနဲ့အဲ့တမထ40ရှိတယ်အဲ့ဒီတမထကမ္မထံကိုပွားများလို့ရှိရင်ယူပဇံဆိုတာကယူပါ16ဘုံကိုရောက်အောင်လုပ်တဲ့ဇန်နေပေါ့ဇန်ဆိုတာဟာပထမဇန်ဒုတိယဇန်တတိယဇန်စတုတ္တဇန်ပင်စမဇန်လို့၃မျိုးရှိပါတယ်အဲပင်စမဇန်လို့၅မျိုးပေါ့နော်ချုပ်လိုက်လို့ရှိ၅မျိုးရှိတယ်အဲ့ဒီပထမဇန်ရတဲ့ပုဂ္ဂိုလ်ဟာဒီပထမဇန်၃ဘုံမှာဟုတ်ဒီယူပဝိပ္ပငါတဲ့အဲ့ဒါနဲ့ပြိတ္တိတဲ့ဒီယူပဝိပ္ပငါနဲ့ပြိတ္တိတဲ့ပြီးတော့ပထမဇန်၃ပုံမှာဗြဟ္မာကြီးတွေဖြစ်သွားတယ်။နောက်ဒုတိယဇန်နဲ့တတိယဇန်ကိုရတဲ့ပုံကိုကြတော့သူကတူးတယ်။ဒုတိယဇန်နဲ့တတိယဇန်ကိုရတဲ့ပုံကိုကြတဲ့ဒီဝိပ္ပနဲ့ပဲဒီနှစ်ပုံကိုရောက်သွားတယ်စတုတ္တဇံကိုရတဲ့ပုဂ္ဂိုလ်ဆရာတို့စတုတ္တဇံအစရှိပြီစတုတ္တဇံနောက်ပင်စမဇံပေါ့အဲ့ဒီလိုပဲပထမဇံဒုတိယဇံတတိယဇံစတုတ္တဇံဆိုတာကဒီမှာဒီဒုတိယနဲ့တတိယကိုပေါင်းလိုက်တဲ့အချိန်ကျတော့သူကဇံ၅ပါးရှိတဲ့အထက်မှာပင်စမဇံကိုစတုတ္တဇံလို့ခေါ်တယ်အဲ့ဒီစတုတ္တဇံကိုရတဲ့ပုဂ္ဂိုလ်တွေကျတော့ဒီဘုံတွေကိုရောက်ပါတယ်ဒီဘုံတွေကိုရောက်ပါတယ်ဟုတ်ဒါကြောင့်ဘာဝနာမှာတမထဘာဝနာကိုပွားများတဲ့ပုဂ္ဂိုလ်ဒီဗြဟ္မဘုံတွေကိုရောက်တဲ့အချိန်မှာဇန်တစ်မျိုးရှိတယ်ယူပဇန်အဲ့ဒီယူပပင်စမဇန်ကိုရပြီးပြီဆိုလို့ရှိရင်အဲ့ဒီဖရမပွင့်ခင်ကာလဖြစ်တဲ့အတွက်ကြောင့်ချမ်းသာဒုက္ခရှိတဲ့အချိန်ခါမှာကိုယ့်ကိုဒုက္ခပေးတာတွေကိုသူကရှာကြည့်တယ်ကိုယ်မှာယုံနေနိုင်ရှိတဲ့အချိန်ခါမှာယုတ်ကဒုက္ခပေးတာလားနာငါဒုက္ခပေးတာလားဆိုတော့ယုတ်ကဒုက္ခပေးနေတာဒီယုတ်ရှိရှိလို့ယောဂမျိုးစုံဖြစ်ရတယ်ဒီယုတ်တာမရှိဘူးဆိုရင်ဒါဝရငင်းချမ်းကြီးရသွားမယ်လို့ဒါဖះမပွင့်သေးတဲ့အချိန်ခါမှာသူကဒီလိုအယူဆနဲ့အဲ့ဒီယုတ်ကိုသူကမဖြစ်ချင်ဘူးယုတ်ကိုမဖြစ်ချင်တော့အဲ့ဒီပင်စမဇံကိုရပြီးတဲ့ပုဂ္ဂိုလ်တွေကဒီရူပဝိရာခဆိုတာယုတ်ကိုပယ်ပစ်တယ်
有股别的说啦，这个双岸对起的情况嘛，对吧？有股没昂修的，有没批准了？有股没批准了，不是路线，这也算啊哎呀，哎的有没修的？哦，阿鲁巴雷蒙嘛，我比较批的。哎的阿鲁巴雷蒙嘛，要我们家了。哎的凭什么让我压别人？阿鲁巴三雷巴是吧嘞？哎，你阿鲁巴三里巴乌亚昂巴勒的情况嘛？阿嘎达尼萨亚人呐，上乌亚路线，阿嘎达尼萨亚人呐不乌亚巴的。维尼亚尼萨亚人呐上乌亚昂巴伊，维尼亚尼萨亚人呐不乌亚巴的。阿根斯尼亚人呐上乌亚昂巴伊，阿根斯尼亚人呐不乌亚巴的。我人呢不呢，对吧？那么多的。你你我的你那的你要让那场我要你我的你那的你要让那场不用要我的。第二个吧三年后下午不得啥都不帮忙安宁沙壁等他拉路好的。安宁沙壁说的没动了不。这个因为那么他妈的呀他阿高呢。他妈的呀阿高呢说的比较。都批路也不谈那我都啊。都罗就别抓了。他们没地方叫做有把山的叫做把他们山我压大人都别没路。哦。而且把他们山我那年转进欧龙嘛都啊马哈别马说的。别马民意批抓的。别马不容易打说的。别马也的 minister 一点不能。project 地的不，那别嘛把这的啥说了，别嘛也阿六就是别嘛的不，对吧？这六新的规划的别嘛嘛，把别的说了些，都也上啊，都老，但阿丁的木没起来对象，把他们上亚大人都被买了别嘛都没有，阿六规划的，有，为什么上我亚六些？你嘛为何不我要的？那凭什么让我压逼的？不过啊，这还偏逼着。都是话，懂得几的？有那男的些的，你阿妈不如个，不逼着，都还逼嘞，是不？男阿都还逼啥？第男一阿杀进路，第男一阿多进路，男我别面那不，咱特别少年不？大家不说第男我？没路进步，有的在说有个爸妈，有的怎么不？人家母亲没的，有的在湖北受着，都是挨了家了。凭什么咱亚比的不顾家了？爹娘为哪个？爹娘说了，谁顾为哪个？别逼他。喏，你谁顾没批准了？挨的路，谁家嘞？凭什么咱亚的亲妈打啊？地蛋你的，开骂你的。比如哎，凭什么咱我亚比人？我地方阿爸呢，十米多近，阿伯人出来压的，阿伯人呢，三年没读，你说没变，古巴的头颅的出来，阿伯人呢落的，三出来个不他妈三，土地阿三，土地阿三也有呢，你说没变，古巴的头没落呢，但老给给啥的，还是三五样进的不过，谁古大阿奶奶转进了，好，我爷几十代我代表几门孙呢。你看那估计吧，爸爸了，谁也算呀？我完了这条路路呀的，我那几年我代表几门出来，几路呀的，哎，一百年，谁都不是呀，一百年出来个，都他妈也谁也讲我来对的。那包括咱这娃的，我进来都进，都把我干我路开路，都亏撇多的，路来撇的出来，那的路，那我别的我说，一百年路才是靠呀的。咱路没好呀，俺那个平时没上山务也比较嘛，得湖边呢。大家们路得走不湖的呀，啊，山边那些，但还沿海大白路，表里表里去的。山边它沿海大，没撇的，喏。把比如来说路线，起码下路啊，你傍晚呐，我，你怎么着傍晚呐，我下路啊，人快了就行。来呢来呀的，对吧？但把握拿不，这边个
ဝိပဿနာဘာဝနာဝိပဿနာဘာဝနာဒီဘက်ကသမထဘာဝနာအဲ့ဒီဝိပဿနာဘာဝနာကိုပွားလို့ရှိရင်သောတာပတ္တိမေသကရာဂามိမေအနာဂามိမေအရဟတမေဆိုတဲ့ဒီဘက်ကလောကုတ္တရာစိတ်တွေရတယ်သူကနော်လောကုတ္တရာစိတ်တွေသောတာပတ္တိမေနဲ့သောတာပတ္တိဖို့ရရင်သောတာပန်လို့ခေါ်တယ်သကရာဂามိမေနဲ့သကရာကဟိုသကရာဂံအနာဂามိမေနဲ့အနာဂามိဖို့ရရင်အနာဂံပုဂ္ဂိုလ်ပေါ့အရဟတမေနဲ့အရဟတဖို့ယဟန္တာလို့ခေါ်တယ်ဒါကနိဗ္ဗာန်ကိုသွားတဲ့ဝိပဿနာလိုင်းပွားရင်လောကုတ္တရာစိတ်တွေရတယ်ဒီဘက်ကိုကြည့်ရင်ပထမဇံဒုတိယဇံတတိယဇံစတုတ္တဇံပိစမဇံဆိုပြီးတော့ကဒီဘက်ကဇံနေဘူးရတယ်အဲ့ဒီဇံကိုပိစမဇံကိုရတဲ့ပုဂ္ဂိုလ်ကအဲ့ဒီအဘိညာဉ်ဆိုတဲ့တကူပြနေတော့အဘိညာဉ်တကူပြတာဟာလောကီကိစ္စဖြစ်ပါတယ်ဒါပေမဲ့တချို့ပုဂ္ဂိုလ်တွေကဒီပထမဇံဒုတိယဇံတွေကိုရပြီးတော့မှဒီဝိပဿနာကိုကူးပြောင်းတဲ့အချိန်ကမှပထမဇံလည်းရတယ်သောတာပန်လည်းဖြစ်တယ်ဒုတိယဇံလည်းရတယ်သူကကူးလိုက်တယ်ကူးလိုက်တော့ဒီပင်စမဇံရပြီးတော့အဘိညာဉ်လည်းပြနိုင်တယ်ယဟန္တာလည်းဖြစ်တယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်မျိုးကတော့တကူးပြလို့ရတယ်ယဟန္တာပုဂ္ဂိုလ်ကြီးကနော်တော့ယဟန္တာပုဂ္ဂိုလ်တိုင်းဒီတကူးမပြနိုင်တကူးပြတော့အဘိညာဉ်လို့ခေါ်တယ်ဒါကြောင့်မလို့ဒီသမထဘာဝနာကိုပွားများတဲ့ပုဂ္ဂိုလ်ကဒီပထမဇံကိုရရင်ဒီပထမဇံဘုံသွားမယ်ဒုတိယဇံနဲ့တတိယဇံကဒုတိယဘက်ကိုသွားမယ်စတုတ္တဇံရတဲ့ကဒီဘက်ဒီဘုံကိုရောက်မယ်ပိစမဇံကိုရတဲ့ပုဂ္ဂိုလ်လည်းရတယ်အနာဂံနဲ့ယဟန္တာလည်းဖြစ်တယ်လို့ဆိုရင်တော့ဒီသုတ္တဝါဒ၅ဘုံကိုရောက်ပါတယ်။ဟောဒီသုတ္တဝါဒ၅ဘုံမှာဆရာရှင်းငယ်တော့ကအရိယာကြီးတွေရှိတယ်။အရိယာကြီးတွေဆိုတာတော့တောတမန္တရာကမရှိဘူး။အနာဂံနဲ့ယဟန္တာကြီးတွေရှိတယ်။ဒါကြောင့်မလို့ဒီသမထဘာဝနာကိုပွားခြင်းဒီဇံကိုရတယ်။အဲ့ဒီဇံဒီအယယူပ16ဘုံကိုရောက်တယ်လို့ဒါကိုအဲကြောင့်မလို့ကုသိုလ်၄မျိုးတည်းမှာယူပါဝဆရကုသိုလ်เนาะကာမတုက္ကတိခုနှစ်ဘုံကိုရောက်တဲ့ကုသိုလ်ကကာမဝဆရကုသိုလ်ယူပါဗြဟ္မဘုံတွေရောက်တဲ့ဒီလိုဇန်ကုသိုလ်တွေကိုတော့ယူပါဝဆရကုသိုလ်လို့ခေါ်တယ်နောက်အရူပဘုံတွေကိုရောက်တဲ့အာကာသနိစ္စရရဏဝိညာဉ်ဆိုတဲ့ကုသိုလ်မျိုးတော့အရူပကုသိုလ်လို့ဒါကြောင့်ကုသိုလ်၃မျိုးဖြစ်သွားတယ်အဲ့ဒီကုသိုလ်၃မျိုးဒီ28ဘုံကိုတုက္ကတိ28ဘုံရောက်ပြီးအကုသိုလ်ကံဒီအပယ်လေးဘုံရောက်တယ်ဆိုတဲ့အတွက်ကြောင့်ငါ၄မျိုးရှိတယ်လို့ဒါလို့သိထားဖို့ဖြစ်ပါလေအဲ့ဒီကံတွေဟာသူ့ဘုံဌာနဒီမှာပို့ပေးတယ်လို့ဆိုတော့ခုဆက်လက်ပြီးတော့ကအဲ့ဒီကံတွေလောက်ထားတဲ့ပုံကိုတွေဟာဘုံဌာနတစ်ခုကိုဘယ်လိုရောက်ပြီးတော့ဘယ်လိုဘဝကိုကူးသွားတယ်ဆိုတာကိုဆရာဒီနေ့ကူးဘဝကူးပုံဆိုတဲ့ဒီပုံလေးနဲ့ဆရာပြီးတော့ရှင်းပြပေးပါเนาะအဲ့တော့ဒီ31ပုံမှာရှင်းနေသေးသမျှဘလောက်ပဲတက်တန်းနေဘလောက်ပဲရှည်ရှည်ဘလောက်ပဲတက်တန်းနေကဘာနဲ့ချီပြီးတော့နေရတယ်လို့ဘလူးပင်ပြောပြောတေဖို့ကတော့အသေးချာဆုံးပါလေ။เนาะဒီ31ပုံသားကြီးဖြစ်တာတေဖို့ကတော့အသေးချာဆုံးပဲ။အဲ့တော့တေတဲ့နေရာမှာတဲ့။ကံကုန်၍တေခြင်းတဲ့။ဟောတဘဝအတွက်เนาะကံဆိုတာပါလာကြတယ်။အသက်50နေရမယ်60နေရမယ်ဆိုတော့အဲ့ဒီတဘဝအတွက်အဲ့ဒီကံကုန်သွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်သေးတာပဲ။နောက်တက်တန်းကုန်၍သေးတယ်။တက်တန်းကုန်၍သေးတယ်ဆိုတာကတော့ဆရာတို့လူပုံမှာကတော့တက်တန်းမမြဲဘူးပေါ့နော်။ဖះလက်ထက်တုန်းကတော့တက်တန်းတရားတန်းရှိတယ်ပေါ့။ဖះတက်တန်းတရားတန်းမှာပွင့်တယ်ပေါ့။နောက်နှစ်ပေါင်းတရားကိုတစ်နှစ်တစ်နှစ်ကျော်သွားတော့ခုသာသနာ2500ကျော်သွားတော့
အများပြင်းတော့ခုလက်ရှိတက်တန်းကိုတော့လူရဲ့တက်တန်းကို85နှစ်လောက်သတ်မှတ်ထားကြတယ်85နှစ်ပြည့်ပြီဆိုရင်တော့ဘဝလက်ကျန်မရှိတော့ဘူးတက်တန်းကုန်လို့သေးတာပဲဒါ85နှစ်ပြည့်ရင်တော့သေဖို့ကတော့90ရခိုင်တော့သေချသွားပြီဒါပေမဲ့သူကကံသက်ရှိလို့ဒါ85နှစ်ကျော်တဲ့ပုဂ္ဂိုလ်ကကံသက်ရှိလို့သူကအသက်ဆက်ရှင်နေတာဒါကံကုန်ရင်လည်းသေးတယ်တက်တန်းကုန်ရင်လည်းသေးတယ်ဒီ32ပုံသားကြီးကနောက်တတိယကကံလည်းကုန်သွားပြီတက်တန်းလည်းကုန်သွားပြီဒီနှစ်မျိုးစလုံးကုန်သွားပြီဆိုလို့ရှင်လည်းသေးတာပဲနော်သေးတာပဲနောက်စတုတ္တကတော့ဥပ္ပစ္စေတကကံနဲ့သေးတယ်ဥပ္ပစ္စေတကကိုဆိုဥပခာတကဆိုတာအတိတ်ဘဝကဂရုကံဆရာဆိုရှင်ရဲ့ခရုကံဆိုတာအမိကိုတတ်ပြီးတဲ့ကံဒီအဖအိုတတ်ပြီးတဲ့ကံဒီအဲ့လိုခရုကံကြီးတွေရှိတတ်တယ်နော်အဲ့ဒီခရုကံကြီးတွေရှိတတ်တဲ့ပုဂ္ဂိုလ်တွေနောက်ဒီဘဝမှာသီလသမာဓိပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကိုပြင်းမှမိရင်တနည်းအားဖြင့်ကေမုန်ကြီး၁၀ပါးကိုလည်းပြင်းမှမိတဲ့ပုဂ္ဂိုလ်ဟာဒီအသူ့မှာအသက်ရှင်ဖို့အတွက်ကံလဲကြံနေတယ်တက်တန်းလဲကြံနေတယ်အဲ့ဒါကိုကားတိုက်ပြီးတည်ခြင်းလင်းမြန်ပြစ်ကြွေတည်ခြင်းမွေကိုက်ပြီးတည်ခြင်းအစရှိတဲ့ပြပေါ့နော်ဒီဥပ္ပစ္စေကကံနဲ့တည်တယ်အဲ့ဒီတည်နည်းလေးမျိုးရှိတယ်အဲ့ဒါလို့တည်ရမယ်တဲ့တည်လို့ရှိရင်ဒီတိုင်းတည်လို့မရတော့ဘူးအဲဦးဇာတို့ကံလေးမျိုးဆရာကပြောပြခဲ့ပြီကံလေးမျိုးပြောခဲ့ပြီเนาะ30ကိုကိုအဲ့ဒီကံလေးမျိုးကအကုသုကံအကုသုကံဒီဒုစရိုက်10ပါးကိုလောဘဒေါသမောဟနဲ့ပြုတ်လုခဲ့တဲ့အတွက်ကြောင့်ကံဖြစ်သွားတယ်now ကာမကုသိုလ်ဆိုတာကာမတုပ္ပတိခုနှစ်ပုံကိုရောက်ဖို့အတွက်အာလောဘအာဒေါသအာမောဟဆိုတာ ਨੇ ပုံရကရိယာဝတ္ထု10ပါးဒါနတိလဘာဝနာကိုလုပ်တဲ့ကံကိုကာမတုပ္ပတိခုနှစ်ပုံကိုရောက်စေတတ်တယ် now ခုဆရာပြောနေတဲ့ယူပကုသိုလ်ယူမကုသိုလ်ကံကယူပဆက်ချက်ပုံရောက်တယ်။နောက်အရူပကုသိုလ်ကံကအရူပ၄ပုံကိုရောက်တယ်ဆိုတော့32ပုံပြည့်သွားတယ်။နော်သူကံကံရကံက၄မျိုးခွဲထားတယ်။အဲ့ဒီကံပါဆရာတို့ခဏပြောတဲ့ကံပါဒီယူပကုသိုလ်အရူပကုသိုလ်ဆိုတဲ့ကံကကုသိုလ်အရာမှာအကုသိုလ်အရာမှာကြီးလေတဲ့ကံရှိတယ်ဂရုကံဆိုတာအကုသိုလ်အရာမှာပိဉ္စနန္တရိယကံအမိကိုတတ်တဲ့အဖာကိုတတ်တယ်ဆိုတာဆရာရှင်းပြခဲ့တယ်အဲ့တော့အကုသိုလ်အရာမှာဒီပိဉ္စနန္တရိယကံ၅မျိုး ਨੇ နိယတမိစ္ဆာဒိဋ္ဌိအကျိုးကိုပဲတဲ့အကြောင်းကိုပဲတဲ့အကြောင်းအကျိုးကိုပဲတဲ့ကံရဲ့အကြောင်းအကျိုးပဲတဲ့အဲ့ဒီနှစ်မျိုးကိုဒီဘဝမှာပြုတ်လုတဲ့ပုဂ္ဂိုလ်ဟာတည်တည်အချမ်းမဲ့မှာအဝိစီပဲသွားရသူကတလန်းသွားပဲဘယ်ကံကမှကယ်လို့မရဘယ်ကုသိုလ်ကံကမှသူ့ကိုကယ်လို့မရဒီတဘဝအတွက်ကတော့သူအဝိစီကိုပဲသွားမှာတလန်းသွားပဲသူနည်းလကောက်မယ်ကုသိုလ်ကံမှာလည်းဂရုကံရှိတယ်အဲ့ဒီကုသိုလ်ကံကဘလောက်ပဲသူအကုသိုလ်တွေပေါ့နော်ဒီပိဉ္စနန္တရိယကံတော့မလုပ်ထားဘူးပေါ့ရိုးရိုးပါဏတိပါဒအာရိဏဒါနာတွေသူကျွလွန်ထားတယ်ပေါ့အခြားကာမတုက္ကတိခုနှစ်ပုံရောက်မဲ့ဒါနသီလလည်းလုပ်ထားပြီမဲ့လို့သူကဒီယူပဇန်နေရအောင်ပွားထားတဲ့ပုဂ္ဂိုလ်ကဒီယူပကုသိုလ်ဆိုတဲ့ဗြဟ္မာပဲဖြစ်မှာပဲသူကျန်တဲ့အပယ်လေးပုံသူလုံးဝမရောက်တော့အဲ့ဒါကြောင့်မလို့ယူပကုသိုလ်နဲ့အာရုပကုသိုလ်ကံတွေကို
ဆရာတို့အပြည့်အမှားဝါတာနဲ့မဟက်ဂုတ်ကံလို့ဆိုတာမဟက်ဂုတ်ဆိုတာမြင့်မြတ်တယ်ကံတယ်အဲ့ဒီလူရထားတဲ့ပုဂ္ဂိုလ်ကြတော့ဒီလိုဇံမျိုးတွေရထားတဲ့ပုဂ္ဂိုလ်ကြတော့တေးကြပေါ့ဓမ္မဘုံပဲရောက်ဘုရင်ကမပြောက်ဘူးအပယ်လည်းမကြောက်ဘူးလူလည်းမဖြစ်ဘူးနတ်လည်းမဖြစ်ဘူးတွားလည်းတန်လန်းသွားတယ်တော့ကုသိုလ်ရာမှာလည်းဂရုကံရှိတယ်လို့သူတို့မှတ်ထားမယ်ဒီကံ၄မျိုးထဲမှာကဲအဲ့ဒီကံ၄မျိုးကိုဒါတွေကကြည့်လိုက်မယ်လို့ဆိုလို့ရှိရင်31ပုံသားတွေမှာအများဆုံးရှိတဲ့ကံဟာအာကုသကံကတော့အများဆုံးရှိတာပဲပုထုဇဉ်နေနော်ပုထုဇဉ်နေမှာအများဆုံးရှိတယ်ကာမတုတ်ကတိခုနှစ်ပုံရောက်တဲ့ကာမကုသကံလည်းတော်တော်များများရှိကြတယ်ဒါပေမဲ့တမထဘာဝနာကိုပွားလို့မြမဘုံကိုရောက်ဖက်ပထမဇန်ဒုတိယဇန်တတိယဇန်ကြီးရတဲ့ပုဂ္ဂိုလ်ကတော့မရှိတဲ့လောက်ကိုနေအနေချင်းလောက်ပဲရှိအာရုပဇန်ဆိုတာကတော့သာသနာအတွင်းမှာတော့ဘုရုမဖရလက်ထက်တုန်းကတောင်းမပွားဘူးဘာဖြစ်လို့ဆိုတော့အဲ့ဒီအာရုပဘုံကြီးရောက်တဲ့ချိန်ဆိုတော့ကဘာပေါင်းကလည်း134တာတော့ရှည်လေးရတယ်နော်အဲ့တော့ဒီဇန်နှစ်ခုကတော့ဒီနေ့လက်ရှိကဘာပေါ်မှာရှိတဲ့ပုံကိုယ်တွေဟာအ ਨੇ ကျင်တော့ပဲရှိတော့ပဲเนาะဒီနှစ်ခုကတော့ဆရာတင်းနဲ့90ရာခိုင်နှုန်းလောက်ရှိတယ်ရှိတော့ခုဆရာကအပယ်လေးပုံကနေစပြီးတော့ဆရာရှင်းမယ်အပယ်လေးပုံကာမတုပ္ပတိခုနှစ်ပုံပေါ့ဗျ31ပုံမှာတည်လို့ရှိရင်ဘယ်လိုဘုံဌာနကိုရောက်သွားတယ်လဲဆိုတာကိုအရင်ဆုံးရှင်းမယ်အဲ့ဒီကိုလှုပ်ထားတဲ့ကံဟာတည်နည်း၄မျိုးနဲ့တည်တဲ့အချိန်ခါမှာဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်တည်လို့ရှိရင်တည်ခါနိကာလမှာကာနမိတ်ကာမနမိတ်ဂတိနမိတ်တစ်ခုခုမပေါ်ဘဲနဲ့ဒီပုဂ္ဂိုလ်ဟာတည်လို့မရဘူးအဲ့ဒီကံနမိတ်ကမ္မနမိတ်ဆိုတာဟာဘယ်ကကံနေလဲဆိုတော့သူပြုတ်လုံထားတဲ့ကံနေပဲသူပြုတ်လုံမထားတဲ့ကံနေမပေါ်ဘူးဒီမှာဒီကူပြုတ်လုံထားတဲ့ကံနေပဲသူပေါ်မယ်ဟောကံနမိတ်ဆိုတာကသူပြုတ်လုံထားတဲ့အကုသူသူပြုတ်လုံထားတဲ့ကုသူဘယ်လိုပေါ်လာလဲဆိုလို့ရှိရင်အိမ်မက်တလို့เนาะနောက်တစ်ခုတယ်လီဗီရှင်းနဲ့မှာမြင်တယ်လို့ပေါ်လာတယ်ကာမနမိတ်ဆိုတာကတော့အစဉ်အတိုင်းပေါ်လာတယ်ဥပမာအာဟုသူမှာဆိုလို့ရှိရင်သားကောင်တစ်ကောင်ကိုပြစ်ထားတယ်ထိုးတာတယ်ကြီးနှက်ထွက်လာတာတယ်သူကျွန်းလွန်တဲ့အတိုင်းပေါ်လာတယ်အဲ့ဒါကိုကာမနမိတ်လို့ခေါ်တယ်ခရီးနမိတ်ဆိုတာကတော့ခရီးဆိုတာ तू ရောက်ရမယ်ဘုံဌာနကိုကြိုးပြီးတော့ तू ပေါ်လာတာငရဲကိုရောက်မယ်ဆိုရင်ငရဲဘုံဌာနတွေမြင်လာတယ်ငရဲမိတွေမြင်လာတယ်ငရဲခွေတွေမြင်လာတယ်ဒါကလူဖြစ်တော့မယ်ဆိုရင်အမိဝမ်းရည်တွေမြင်လာတယ်ပေါ့နော်နတ်ဖြစ်တော့မယ်ဆိုရင်နတ်ဘုံမိတ်မန်တွေမြင်လာတယ်ပေါ့ဒါခရီးနမိတ်ဆိုတာဒီ၃မျိုးတစ်ခုခုမပေါ်ဘဲနဲ့လူကသိလို့မရဘူး။ဒါကြောင့်မလို့ကာနမိတ်ကာမနမိတ်ဂတိနမိတ်ဆိုတာဟာကိုကျူးလွန်ထားတဲ့ပြုတ်လုံထားတဲ့ဟာဒီပေါ်လာတယ်။အဲ့ဒီလိုပေါ်လာရင်လည်းပဲတဲ့ဒီကံကာမနမိတ်ကိုကျူးလွန်ထားတဲ့ကိုပြုတ်လုံထားတဲ့ကုသိုလ်အကုသိုလ်တွေဟာဘယံဗရာပေါ်မလာဘူးအစင်တိုင်းပေါ်လာတယ်ဒီတိုင်းပေါ်လာဒီအစင်တိုင်းပေါ်လာတယ်ပထမပုဂ္ဂိုလ်တယောက်မှာကြီးလေးတဲ့အကုလူတို့အရာမှာသူကုသိုလ်တွေအများကြီးလုပ်ထားတယ်ဒါပေမဲ့အကုသိုလ်အရာမှာသူကဂရုကံတစ်ခုကိုပင်စန္ဒရိယကံတစ်ခုကိုကျွလွန်ထားတယ်ဆိုရင်ကျန်တဲ့
ကုသိုလ်ကောင်းမှုတွေဒီဘုံကချလိုက်ပြီးတော့အဲ့ဒါတခုပဲပထမဆုံးပုံမှာပဲသူဒီမှာလာပြီးတော့ဟောကုသိုလ်အရာမှာလဲဒီဇန်တရားထားတယ်ဆိုရင်သူဒါနတွေပါလိဘလောက်ပဲလှုပ်ထားလှုပ်ထားသူပဲပုံမှာပဲဒါဂရုကံအင်းစုပုံမယ်လို့ခေါ်တယ်ကဲလူတယောက်မှာပင်စန္ဒတရားကံနေမရှိဘူးဆိုရင်ဒီကံကမ္မနမိတ်မှာဘာပေါ်လာမလဲဆိုရင်အတ္တနကံဆိုတာကတေဂာနိမှာကပ်ပြီးလောက်တဲ့ကံတွေပေါ်လာတယ်တေဂာနိမှာကပ်ပြီးတော့လောက်ထားတာရှိတယ်ဥပမာတချို့ဆိုလို့ရှိရင်တေဂာနိပြမှာသင်္ကန်းလေးတားတယ်နောက်ဖုံးကြီးပင့်တယ်နောက်ကုသိုလ်ကောင်းမှုတွေဖုံးကြီးတွေပင့်ပြီးတော့လက်နဲ့ကတ်ခိုင်းတယ်အစရှိနေပြပေါ့တရားနာခိုင်းတယ်။နောက်တေဂာနိမှာသူပြုတ်လုထားတဲ့ကုသိုလ်တွေကိုပြန်ပြီးတော့ပြောပြတယ်။အဲ့ဒီလိုဟာကိုတေဂာနိမှာကပ်ပြီးတော့ဖြစ်တဲ့အရာကိုအာတနကံနဲ့သူမရှိရင်သူပေါ်လာတယ်။အကုသိုလ်အရာမှာဆိုလို့ရှိရင်လည်းပဲဟောတာသမီတွေတချို့မသိတဲ့လူတွေကအမွေတောင်းမယ်ရံဖြစ်တယ်ဒါတေဂာနိမှာကပ်ပြီးတော့လောဘဒေါသမောဟဖြစ်เสียရတယ်ကိုပေါ့ဒါပြောပြတယ်ပေါ့နော်အဲ့တော့မိဘကမကျင်မနှက်ဘူးဒေါသဖြစ်မယ်အစရှိတယ်ပြပေါ့ဒါကိုတေဂာနိမှာကပ်ပြီးတော့ကုသိုလ်အကုသိုလ်လာထင်မယ်တဲ့ဒီကံကနဲ့မှဒီလိုမထင်ပြုတ်လောက်တဲ့ကုသိုလ်အကုသိုလ်ဒီမှာလာပြီးတော့မပေါ်ဘူးဆိုရင်အာစိတ်နှကံပေါ်မယ်တဲ့အာစိတ်နှကံဆိုတာကကိုယ်ဆွဲဆွဲမြဲမြဲလှုပ်ထားတဲ့ကံဥပမာအကုသိုလ်အရာမှာဆိုရင်တချို့စိတ်တွေနေတိုင်းတတ်တယ်နော်ဝိတ္တေနေတိုင်းတတ်တယ်တခိုးတွေဆိုလို့ရှိရင်အဲ့ဒီအသင်မောင်းကြောင်ကိုခိုးပြီးတော့မှအသင်မောင်းကြောင်ပြုတ်တယ်။ဒါဆဲဆဲမြင့်မြင့်ပေါ့။ကုသိုလ်အရာမှာဆိုလို့ရှိရင်လည်းဒါနကိုဆဲဆဲမြင့်မြင့်လုပ်တယ်။တရားကိုမှန်မှန်ကန်ကန်ထိုင်တဲ့ဥပုပ်ကိုစောင့်တယ်။အဆုံးပုပ်ပဲဆိုလို့ရှိရင်လည်းဆဲဆဲမြင့်မြင့်သူကတလူလေးကိုကုသိုလ်ကောင်းမှုတွေလုပ်တာရှိပါတယ်။အဲ့ဒီဥစ္စာပေါ်မယ်တဲ့။ကဲဒီဆဲဆဲမြင့်မြင့်လုပ်ထားတဲ့ကုသိုလ်အကုသိုလ်ကုသိုလ်မပေါ်တော့ဘူးလို့ဆိုရင်သူကနောက်ဆုံးကတ္တတကံဆိုတာကအမှုမဲ့အမှတ်မဲ့လုပ်တဲ့ကံနေရှိတယ်ကိုမအမှုမဲ့အမှတ်မဲ့လုပ်တဲ့ကံနေဆိုတာဥပမာတဏှာကိုကအကြောင်းတစ်ခုရှိလို့တွားတယ်လမ်းမှာစုကက်ကလေးတစ်ခုတွေ့ခဲ့တယ်အဲ့ဒါဒီကိုဖယ်ရှားပြခဲ့တယ်နော်တွားပြီးတော့သူကစုကတိသွားပြီးတော့ဖယ်တာတော့မဟုတ်ဘူးပေါ့ဒါမဲ့ကြုံလို့ကုသိုလ်ကောင်းမှုတွေလုပ်ခဲ့တယ်ဒါကိုကတ္တတကံလို့ခေါ်တယ်အမှုမဲ့အမှတ်မဲ့ပေါ့နော်အကုသိုလ်ရမလဲဒီတော့ကိုလမ်းသွားရင်းနဲ့မွေးတကောင်တွေ့တယ်တပ်ပစ်ခဲ့တယ်အဲဒါမျိုးတွေကိုကတ္တတကံလို့ခေါ်တယ်အမှုမဲ့အမှတ်မဲ့အဲ့ဒီကတ္တတကံထင်မဲ့တဲ့ဒါမှမထင်မဲနဲ့တော့သူမသိဘူးဒါပြင်မဲ့အဲ့ဒီမှာဒရိသားစရာတခုရှိတာကကရုကံဆိုတာလေဒီဘဝမှာလုပ်တဲ့ကံပဲထင်မယ်အာတနကံဆိုတာလေဒီဘဝမှာခုလုပ်တဲ့ကံ
အာစိနကံဆိုရတဲ့ဒီဘဝမှာလုပ်တဲ့ကံကတ္တတာကံကြတော့ဒီဘဝမှာအမှုမဲ့အပမဲ့လုပ်တဲ့ကံမထင်ရင်းနဲ့အတိတ်ကလုပ်ခဲ့တဲ့ကံတစ်ခုထင်မယ်ဆိုတဲ့အတွက်ကြောင့်ဒီကံထဲမှာကဲဆရာမေးကြည့်မယ်နော်ဒီကံนี่ကြလို့ရှိရင်ဒီကံထဲမှာကုသိုလ်အရာမှာဆိုရင်ဘယ်ကံဟာအာကိုရလောက်ဆုံးလို့ထင်တယ်။ तू ကတော့ထင်မယ်တော့ဒီမှာထင်မှကုသိုလ်ဒီမှာတစ်ခုထင်မှဒါလူပြန်ဖြစ်မှာ။ဒီ၄ခုထဲမှာဘယ်ကံဟာကို့အတွက်လူပုံကိုယ်ဒီအတွက်အကောင်းဆုံးကံဖြစ်မလဲလို့ဘယ်လိုပြောမလဲ။ခရုကံဆိုတာကတော့လုံနိုင်ပါမလားဇံရအောင်လေဇံရအောင်လုံနိုင်ဘူးเนาะအာသနကံဆိုတာကတော့တေခံဒီမှာကပ်ပြီးတော့လုံတယ်ဆိုတာကိုယ်တို့တက်တက်လုံဖို့ဆိုတာဖြစ်နိုင်ဘာဖြစ်လို့လဲဆိုလို့ရှိရင်မြတ်စွာဘုရားကဒီတရားတစ်ယောက်တည်လို့ရှိရင်ねဘယ်နေရာမှာတည်ရမလဲဘယ်ဒီသမှာတည်ရမယ်ဘယ်ချင်းခါမှာတည်ရမယ်ဘယ်ယောဂာနဲ့တည်ရမယ်ဘယ်ဘုံဌာနရောက်မယ်ဆိုတာမပြောနိုင်ဘူးအေးစစ်စစ်တည်ရမှာတည်ရမှာခီးသွားတော့လဲတည်ခြင်းလဲတည်အဲ့တော့ဒါကြောင့်မလို့ဒီဂရုကံကတော့ကို့မှာအားကိုရလောက်တယ်လို့ဆိုပေမဲ့လို့ဒီဇံကိုရအောင်ကျင့်တယ်ဆိုတာကဒီရအောင်ကျင့်တဲ့ကုသိုလ်အရာမှာဂရုကံဖြစ်ပြင်မယ်လို့ကိုကတိရိပ်ပုဂ္ဂိုလ်ဖြစ်အောင်ပါတိရိပ်ပုဂ္ဂိုလ်မဖြစ်ဘူးဆိုရင်ဘလောက်ပဲကျင့်ကျင့်ဇံကမရဘူးဒီဘဝမှာဟောပြီးတော့လဲတော်တဲ့တောင်းတဲ့သွားပြီးတော့ဖန်ရဆိုးတဲ့အဝတ်ကိုဝအောင်မှာဘယ်ဝတ်နိုင်မလဲတော့ဒါကတော့မဖြစ်နိုင်ရအောင်လုပ်ဖို့တော်တော်ခဲနေတယ်သူကလည်းစိတ်မချနိုင်တော့တေခံဒီမှာကပ်ပြီးတော့လုံမယ်ဆိုတာပေါ်မယ်ဆိုတာဘယ်လိုတေရအောင်မယ်မှမသိဘူးကတ္တတာကံဆိုတာကလည်းဒါကမသေးကြဘူးအာစိဏကံဆိုရင်တော့ပတ်မှာတယ်เนาะဒါကြောင့်အသေးကောင်းအောင်ကုသိုလ်ကောင်းမှုတွေမှာဆွဲဆွဲမြဲမြဲဒါနသီလဘာဝနာကိုလှူထားဖို့လိုတယ်เนาะဒါကဒီမှာဘာလို့ဒီကောင်းတဲ့ကံပေါ်မှာဒီမှာဘဝကောင်းရမှာကိုအဲ့ဒါကိုပြီးတော့မှတ်ထားရဖို့ကဒီ၄မျိုးရှိတဲ့အတွက်မှာဒီဘဝမှာက၄မျိုးစလုံးပါပြီးတော့အတိတ်ကဟောဒီနံပါတ်၄မှာတစ်ချက်တည်းပဲပါတယ်တစ်ဝက်ပဲပါတယ်ဒီဘဝမှာလုတ်တဲ့ဟာအရေးကြီးတယ်ဆိုတာပြတာနောက်ဒုတိယဘဝမှာဘဝကောင်းရဖို့အတွက်ဒီဘဝမှာလုတ်တဲ့ကုသိုလ်ကအများကြီးပါနေတဲ့ဒီမှာတော့ဒီဘဝမှာအခွင့်ကောင်းအခါကောင်းပဲဒါကြောင့်ဒုတိယဘဝကောင်းကိုရဖို့ဟာဒီဘဝမှာအဓိကကြတယ်ဒီဘဝမှာလုတ်တဲ့ကုသိုလ်တွေအကုသိုလ်တွေကအဓိကကြတယ်လို့မှတ်ထားပေးရဒါတွေကဒီဘဝမှာလုတ်တဲ့ကံတွေထင်တာလေအာသနကလည်းဒီဘဝမှာလုတ်တာလေအာစိဏကလည်းဒီဘဝမှာလို့ကတ္တတာကံဆိုတာကြတော့ဒီဘဝမှာလုတ်ထားပေးမယ်လို့ပါတယ်အတိတ်ဘဝမှာလှုပ်ထားလေးတွေပါတယ်အဲ့ဒါကိုဆရာတို့ကသိစေချင်တော့เนาะအဲ့ဒီတဲကအစင်အတိုင်းကတော့ဒီမှာလာထင်ပါပဲမထင်မဲနဲ့တော့ပုံပုံတယောက်ဟာဘယ်လို့မှမတင်နိုင်ဘူးတဲ့ဥပမာပရစ်စိတ်တဲ့ကောင်ကိုတူပေါ်မှာထုတ်လိုက်တယ်အသေးတော်တော့မြန်တယ်ဒါမဲ့ဒီကံကမ္မနမိခရိနမိမမြင်ပဲနဲ့ဘယ်လိုနည်းနဲ့မှသူသိလို့မရဘာဖြစ်လို့ကံကမ္မနမိဂရိနမိမထင်မဲနဲ့မသိနိုင်တည်းလေဆိုတော့အဲ့ဒီကံကမ္မနမိဂရိနမိတိနောက်ဘဝကိုကူးဖို့အတွက်အဓိကကြဒီမှာပေါ်တဲ့အတိုင်းအဓိကကြဟုတ်ပြီအဲ့ဒီကံကမ္မနမိဂရိနမိဆိုတဲ့ကိုလှုပ်တဲ့အကုသုကုသုတွေဟာဘယ်အချိန်ခါမှာပေါ်တယ်လေဘယ်စိတ်ထဲမှာပေါ်တယ်လေတဲ့
မရဏတဏ္ဍသော၅ချက်မှာလာပေါ်တယ်တေဂာနီမှာတေဂာနီမှာဖြစ်တဲ့သောကိုမရဏ